ကမောစာဘဏ်ကကျောင်းပညာဆက်လက်သင်ကြားဖို့ငွေကြေးခက်ခဲရှိတဲ့ကျောင်းသားကျောင်းသူတွေကိုပညာရေးထောက်ပံ့ကြေးပေးသွားမှာဖြစ်ပြီးရှောက်ထားသူအယောက်200လောက်ရှိတယ်လို့အမျိုးသားစီမံခန့်ခွဲမှုပညာဒီဂရီကောလိပ်ရဲ့ကျောင်းအုပ်ဒေါက်တာဒေါ်တင်နေထွေးကပြောပါရယ်။ဒါအပြင်ဒီပညာသင်ထောက်ပံ့ခြင်းနဲ့ပတ်သက်ပြီးတစ်လကို2သိန်းနှုန်းနဲ့အယောက်တရာကိုထောက်ပံ့ပေးသွားမှာဖြစ်ပြီးတယောက်ကိုငွေကျပ်8သိန်းပေးသွားဖို့အစီအစဉ်ထားတယ်လို့လည်းပြောပါရယ်။ပညာသင်စုအနေနဲ့အခုက KBZ ပေါ့နော် KBZ ကနေပြီးတော့ပညာသင်စုကိုကျမတို့ကိုအဲကျောင်းသားအယောက်တရာအတွက်ဒီ academic year ပေါ့ဒီ academic year လို့ပြောလို့ရှိရင် 18-19 ပေါ့နော် 2018-19 အတွက်ကိုအဲကျောင်းသားတရာကို KBZ ကနေပြီးတော့အဲဒီပညာသင်စုချိမြင့်ပါတယ်ဒီကျောင်းမှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေကိုပညာသင်ထောက်ပံ့ပေးနိုင်ဖို့အတွက်အင်တာဗျူးစစ်ဆေးမှုတွေကိုဇွန်လ5ရက်နဲ့6ရက်နေ့တွေမှာလှုပ်ဆောင်သွားမှာလည်းဖြစ်ပါတယ်။ဒါအပြင်ပညာသင်ထောက်ပံ့ခြင်းရှောက်ထားတဲ့ကျောင်းသားကျောင်းသူ200နီးပါးတဲ့ကအမှန်တကယ်လိုအပ်သူကိုရွေးချယ်သွားမှာဖြစ်ပြီးကမ္ဘောဇာဘဏ်ကထောက်ပံ့ပေးသွားမှာပါ။ကျွန်မစီမံရှိတဲ့ဆရာဆရာမတွေ professor တွေအင်တာဗျူးလုပ်ပါလိမ့်မယ်။အဲကြလို့ရှိရင်ကျောင်းသူကျောင်းသားတွေပြေတဲ့ဖြေပေါ်မှာမူတည်ပြီးတော့ပေါ့လေလုံနာပြောသလိုကျောင်းသူကျောင်းသားတွေကိုကျမတို့မြေပြင်ကွင်းစင်းမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲလို့ပြောရင်ကျောင်းသူကျောင်းသားတွေရဲ့ပြောဆိုချက်ကအရေးကြီးပါတယ်။မြေပြင်သွားကြည့်တာထက်ပြီးကြည့်တာထက်ကျမတို့ကတွေးကြည့်တာကမှန်အောင်ဆောင်ရွက်ထားပါတယ်။ခုလိုပညာသင်ထောက်ပံ့ခြင်းပေးအပ်နိုင်ဖို့အတွက်ကျောင်းကနေလျှောက်လွှာခေါ်ယူမှုတွေကိုမေလနောက်ဆုံးပတ်ကစပြီးဇွန်လ4ရက်အထိခေါ်ယူခဲ့တာလည်းဖြစ်ပါတယ်။မြို့သားစီမံခန့်ခွဲမှုပညာဒီဂရီကောလိပ်နဲ့ကမ္ဘောဇာဘဏ်တို့ရဲ့ညှိနှိုင်းထားချက်တွေအရပညာရေးအတွက်ထောက်ပံ့ကြေးငွေကို2019ခုနှစ်ကနေ2020အထိနှစ်နှစ်တာပညာရေးထောက်ပံ့ပေးသွားမှာလည်းဖြစ်ပါတယ်ရှင်။